မင်္ဂလာပါယူကေမစတီရဲ့ဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရစေအခုပဲကျွန်တော်2024ဘိုလ်ပွဲကြီးပြီးသွားပါပြီအနောက်ပိုင်းကိုကြည့်လိုက်အီတလီဖလက်လေးကိုသူတို့ဂုဏ်ပြုပေးထားပါတယ်ဆိုတော့အခုမိုးတွေလည်းယွာနေပေါ့အခုကျွန်တော်တို့ဒီကနေ့ပွဲမှာအားလုံးသိထားတဲ့ကွင်းထဲမှာကအင်္ဂလန်ပြည်သက်တွေအရန်ဆိုးနေတဲ့အခါမှာဒါသူတို့ကိုယ်တိုင်ကလည်းဆိုတော့ကျွန်တော်မှာရီဗ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
ตาบัวลงได้น่ะเนี่ยจี้ๆอิตาลีอะญาจี้ตาบาได้ฉีซ้วนย่อไส้แต่บายย่อกะซ้าปงอาลงตาได้ดีโกธมาดูนารูมาส่วนดีบัวเนี่ยอกางซงโกธมาผิดโหลตะแกโกเลซ้วนเปียเออมะบ่ๆๆๆสรอกโกธมาดูนารูมาส่วนดีบัวเนี่ยตะแกเลซ้วนกองเนี่ยอกางซงโกธมาผิดโหลตะผัดมาแลดาอิตาลีอะเต็งหาดาเปลี่ยนบัวตะชอกลงมาบัวสินติกะนี่ซาพี่รออกางซงบ่ ကျွန်တော်ဆိုရင်ဘောစင်တစ်ကနေစပြီးတော့အကောင်းဆုံးပေါ့ကျွန်တော်ဆိုရင်ဘောစင်တစ်ကနေတော့တွားကြည့်တာဒါအပိတ်ဘွဲတိကြည့်ခဲ့တာပေါ့ခက်ခက်ခဲခဲနဲ့ငွေတွေအများကြီးတုံးခဲ့ရတဲ့ဒီဘောလူဘွဲကတော့တကယ်ထိုက်တန်တယ်ဗျာရင်တထိုင်းနဲ့ကြည့်ရတာဗျာဒါဘွဲစတဲ့ကနေအင်္ဂလန်ဟာခက်သွတ်သွတ်နဲ့ကစားတယ်တိုက်စစ်စင်နဲ့တကယ်ကိုဒါဖိစ်မြန်မြန်နဲ့အင်္ဂလန်ကပရက်ရှာပေး
ဒီဘလိုပြောမလဲဒါနီးပြားကအပြောင်းလဲဆုံးဖြတ်ချက်တွေမှန်ကန်တယ်ကစားပုံတည်ငြိမ်တယ်ပိုကောင်းလာတယ်သူပြင်းဒါအင်္ဂလန်ပြည်တပ်တွေရောတကမ္ဘာလုံးပြည်တပ်တွေမျှော်လင့်ထားတာကခီလီနီနဲ့ဘွန်နူချီရဲ့အသက်အရွယ်ကြီးမှုကပြိုင်ဘက်ကစားမားတွေဖြစ်ကြတဲ့စတာလင်တို့တမကဒီဘလိုပြောမလဲစကားပဲဖြစ်ဖြစ်စန်ချိုပဲဖြစ်ဖြစ်ရက်ရှ်ဘိုပဲဖြစ်ဖြစ်ဒါဂရင်းလစ်ပဲဖြစ်
ตาบัวซานน่ะมินิเทกะยาไลเดอู้ซองโกฮาดาบลูบ่มะเลยบัวซานน่ะมินิเทกะยาไลเดอู้ซองโกฮาดาบลูบ่มะเลดีอิตาลีตั่วดาตอตอโกดาเพรสเชอร์ผิดตัวเลยดาใบแม้ดีเนี่ยมาอิตาลีฮาลงวะโกเพรสเชอร์ไม่ผิดบุเอตาอิตาลีฮาลงวะโกเพรสเชอร์ไม่ผิดแกบุนะกูอู้ซองโกเปยะใบแม้เลดาวชอกโกดีดีเย็นๆเนี่ยกะซาเลยอะมาอยู่ไม่ชิปวยโกสนิทจาชิงกัดเดตาตรุโลจีเนี่ยปုံซันยောက်อองกองๆกะซานายเกเดไอ้อะดาเนี่ยดุริยะบายมาจาร
ပါတယ်ဗျာဘရာဒီကောင်းတိုက်လိုက်တာကနေတိုင်ထိထွက်ဘီဖိုးဆေးလို့ပြန်ထွက်လာတာကိုဘနုချီပိတ်သွင်းလိုက်တယ်အဲ့မှာဝန်ဝန်ဖြစ်သွားတယ်အဲ့နောက်ပိုင်းမှာဒါအီတလီကဟိုအစောပိုင်းနောက်တော့မဖိတော့ဘူးဒါပေမဲ့သူနည်းနည်းထိန်းကစားတယ်ဒါပေမဲ့အနိုင်ရဖို့အတွက်လေကြိုးစားရင်းနေပွဲကိုကွန်ထရိုးလုပ်သွားတယ်အင်္ဂလန်နေနဲ့ဒါဘခါယူဆာကာထဲ့တယ် ဒါဝမ်ဝမ်ဖြစ်သွားတဲ့အချိန်မှာထူပီအောင်ထုတ်ပြီးစကားထည့်တယ်နောက်ဂရီလစ်လည်းဝင်လာတယ်ဒါပေမဲ့ပြဿနာအင်္ဂလန်ဂျော်ဒန်ဟန်ဒါဆန်လို့လို့ဝင်တယ်ဒါပေမဲ့ပြဿနာပါလို့ဆိုအင်္ဂလန်ပါဒါအချိန်ပိုဒုတိယပိုင်းပထမပိုင်းတော့မှာနည်းနည်းလေးကစားဖို့ကောင်းတာကလည်းဒီပွဲလုံးဟာအင်္ဂလန်နီးပြားရဲ့အရေးသွေးအများကြီးဆိုင်တယ်ဒီချက်ကလည်းဒီနေ့ပွဲမှာအင်္ဂလန်အသင်းဒါအနိုင်
အင်္ဂလန်ဟာပန်နဒီမှာဘယ်တော့အခါမှကံမကောင်းခဲ့ဘူးနောက်ဆုံးကန်ထားတဲ့ပန်နဒီနှစ်ချိန်သူတို့နိုင်ထားတယ်ဒါပေမဲ့အဲ့ဒါက Nation League ဘာညာနဲ့ဒီလိုပြိုင်ပွဲတွေပဲနိုင်ထားတာတကယ်ပွဲကြီးမှာသူတို့မနိုင်ထားဘူးဒီချိန်မှာအီတလီကပန်နဒီဆုံးဖြတ်ကိုစပိန်နဲ့ပွဲမှာသူတို့တွင်းထားတယ်ဆိုတော့ယူရိုသမိုင်းတစ်လျှောက်မှာပြိုင်ပွဲတစ်ခုတည်းကနေပန်နဒီနှစ်ချိန်ဆက်နိုင်တာတခါမှမရှိခဲ့ဘူးဘူးအဲ့တစ်ချက်ကြောင့်ဒါတော်တော်များများကအင်္ဂလန်နိုင်မယ်လို့တွက်ထားတယ်ဒါပေမဲ့ပြဿနာကအင်္ဂလန်ကြီးနဲ့ရင်ဆိုင်ရတဲ့ဂိုးသမားဟာအရက်6ပေ9မလဲမှရှိတဲ့ဒူနာရူမာပဲဒူနာရူမာဟာဒါဒီပြိုင်ပွဲမှာရဲ့အကောင်းဆုံးဘောလုံးသမားဆုရခဲ့တယ်ခြေစွမ်းလဲတော်တော်လေးကောင်းခဲ့သလိုခြေစွမ်းလဲတော်တော်လေးကောင်းခဲ့သလိုဒီနေ့ပွဲမှာဒါဘယ်လိုပြောမလဲတီတီငင်ငင်ကစားနိုင်ခဲ့တယ်
အခုနောက်မှာနည်းနည်းလေးရံဖြစ်နေတာပေါ့အဲ့အဓိကပြဿနာပါလဲဆိုတော့ကိုသမားနဲ့လည်းဆိုင်နေပြကိုသမားက6ပေ9ရှိတဲ့ကိုသမားလည်းဖြစ်တယ်ပြီးတော့တကယ်ကိုအတွေ့အကြုံရှိတဲ့အသက်22နှစ်ဆိုပေမဲ့လည်းတကယ်ကိုတည်တည်ငြိမ်ငြိမ်ကောင်းတယ်ဗျပနတီဆုံးဖြတ်ရောက်တဲ့ခါမှာအင်္ဂလန်နီးပြကဒါဘယ်လိုပြောမလဲဒါမာကက်ဆွဲရှိုးနဲ့ဂျေဒန်ဆန်ချူကိုထည့်တယ်ထန်ပြီးတော့ဒါပနတီဆုံးဖြတ်မှာသွင်းလို့ရနိုင်မဲ့ကစားသမားတွေကိုရွေးတယ်ဒါကတော့မှန်ပါတယ်အကြောင်းလဲဆိုတော့ရက်ရှ်ဖို့ကဒါသူ့ကိုယ်တိုင်သူ့ရဲ့ဒါကလပ်မှာပနတီကန်ခွင့်ရတဲ့ကစားသမားတွေမှာပါတယ်တစ်ဖက်မှာလည်းဒါဘယ်လိုပြောမလဲဒါဂျေဒန်ဆန်ချိုကလည်းဘရီရှားဒော့မန်မှာဟာလန်တို့ပြီးလို့ရှိရင်သူလည်းပနတီကန်ရတဲ့ထဲမှာပါတယ်ဆိုတော့ဒါသူလဲတာတော့မှန်တယ်ဒါပေမဲ့ပြောချင်တာကဘာလဲဆိုတော့ဒါအင်္ဂလန်အသင်းကပွဲကိုအစာဆုံးချင်းကပ်ပုံပွဲကိုအစာဆုံးကြိုးစားပုံဟာဒါအင်္ဂလန်ချန်ပီယံဖြစ်ဖို့မထိုက်တန်ခဲ့ဘူးကျွန်တော်တို့ပွဲစဉ်တကစားလို့လက်ရှိအချိန်ထိမှာအားလုံးဟာအင်္ဂလန်ဟာတကယ်ကိုကျွန်တော်တို့ performance ရတကယ်ကိုပြိုင်ပွဲတစ်ခုလုံးကို dominate လုပ်ပြီးနိုင်တာမရှိခဲ့ဘူးဒါကလည်းဒီနေ့ပွဲမှာအီတလီဟာ Belgium ကိုနိုင်ခဲ့တယ် Spain ကိုကန်ကောင်းထောက်မှပြီးနိုင်ခဲ့ပေမဲ့ဒါအတိုင်းအတာတစ်ခုတည်းဖြစ်ခဲ့ပေမဲ့လည်းနောက်ဆုံးမှာတော့ဒါအင်္ဂလန်ဒါဘယ်လိုပြောမလဲအင်္ဂလန်အတွက်ဒါကန်ဆိုးသွားတယ်လက်ရှိနေထားရဒါအီတလီအတွက် That's some shit bro That's some shit We are England England We fuck Italia Italia တို့ဒါတို့ကတော့ရှုံးနေတော့ကျွန်တော်တို့မဲတာပေါ့တို့ကရှုံးတော့ညင်တာပေါ့ဗျာဒါလက်ရှိနေထားရတာဒါဘယ်လိုပြောမလဲဒါအီတလီပြိတ်သက်တွေကိုဒါတို့အင်္ဂလန်ပြိတ်သက်တွေကလာပြီးတော့ဘယ်လိုလုပ်တာပေါ့ဗျာဒါဒီကြားမှာကျွန်တော်ရဲနာမှာဒါ review လုပ်တယ်ဆိုတော့ကျွန်တော်ကတော့အဲ့လောက်အနေနဲ့မရှိဘူးဒါဂျဲတွေဒါမရှိဘူးဆိုတော့အနေနဲ့များတယ်အခုလောဆယ်တော့ဒါဒါအင်္ဂလန်အတွက်ဒါဆုံးဖြတ်ချက်မှန်တယ်အီတလီကဘယ်ဂျီယံကိုနိုင်တဲ့ပွဲမှာရောတိုင်ပွဲတစ်လျှောက်လုံး overall မှာ performance ကောင်းပါတယ်အီတလီဟာတကယ်ခြေစွမ်းပြတယ်ဘောလုံးပွဲမှာလည်းဒါ penalty ဆုံးဖြတ်ကန်တဲ့ခါမှာဂိုးသမားဒူနာရူမာရဲ့ performance အကောင်းဆုံးပဲသူ hurricane ရဲ့ penalty က penalty ကအစတော်တော်လေးနီးစပ်ခဲ့လို့မကွာရ penalty ကလွဲပြီးတော့ကျန်တာအကုန်လုံးကအီတလီကောင်းတယ်ဒီနေရာမှာဒါ Marcus Rashford နဲ့ဒါ Jadon Sancho တော်တော်လေးကန်ကောင်းသွားတဲ့အချက်ပြောပြခြင်းနဲ့တကယ်လို့များသူတို့နှစ်ယောက်ရဲ့ penalty လွဲပြီးတော့များဒါဂျော်ဂျီညိုပနတီလွင်သွားရင်ဒီတက်ပိုဆိုးသွားနိုင်တဲ့ဝေဘာမျိုးတွေဖြစ်တင်သွားတယ်ဒါပေမဲ့ပြိုင်ပွဲတစ်လျှောက်လုံး overall performance အရအီတလီအများကြီးကောင်းတယ်ခြေစွမ်းလည်းပြခဲ့တယ်ဒီအတွက်ကြောင့်အီတလီထိုက်တဲ့တန်နိုင်တယ်လို့ပြောလို့ရတယ်ဒီနေရာမှာကျွန်တော်တို့ဒါဘယ်လိုပြောမလဲဒါဒီအီတလီနဲ့ရောဘတ်တိုမန်ချီနီအသင်းကိုတော့ credit ပေးရမယ်2018ခုနှစ်တုန်းကသူတို့အသင်းဟာလုံးဝကိုကမ္ဘာဖလားမအောင်ခဲ့ပဲနဲ့ struggle ဖြစ်ခဲ့တဲ့အသင်းကို34ပွဲဆက်ရှုံးပွဲမရှိကမ္ဘာအကောင်ဆုံးကိုးသမားတွေတဲ့တယောက်ဖြစ်နိုင်တဲ့ဒူနာရူမာအပါဝင်တည်တည်ငြိမ်ငြိမ်နဲ့ဝါရင့်ကစားသမားတွေရဲ့အတွေ့အကြုံနဲ့တဲ့လူငယ်ကစားသမားတွေနဲ့တွဲဖက်ပြီးတော့အီတလီကိုအကောင်ဆုံးတိဆောက်နိုင်ခဲ့တယ်။ဆိုတော့ပြိုင်ပွဲအစဆုံးမှာတကယ်ကောင်းခဲ့လို့လေအီတလီဟာထိုက်တဲ့တိုင်ချန်ပီယံဖြစ်ခဲ့တယ်။နှစ်55နှစ်ကြာဒါချန်ပီယံဖြစ်ဖို့စောင့်နေတဲ့အင်္ဂလန်အတွက်တော့နောက်ထပ်တစ်ကြိမ်ကန်ဆိုးသွားခဲ့တယ်။အင်္ဂွဲမှာကန်ရတဲ့8ပွဲမှာတပွဲပဲနိုင်တပွဲရှုံးသွားပြီးတော့ဒါအင်္ဂလန်ကကန်ဆိုးသွားပေမဲ့အီတလီအတွက်တော့53နှစ်အကြာမှာပထမဆုံးချိန်ဒါချန်ပီယံဆုပြန်ရတယ်ဆိုတော့ယူရိုပီယံချန်ပီယံဆုကိုနှစ်ကြိမ်ရပြီးတော့ကမ္ဘာဖလားချန်ပီယံရတယ်အသင်းကောင်းဆောင်ဂျော်ဂျိုခီလီနီထရက်ကဘူနူချီအပါဝင်တသင်းလုံးရဲ့ဆွမ်းဆာမှုပေါ့ဒါတခြားလုံးမှာလည်းဒါဘယ်လိုပြောမလဲဒီဒါစပင်နီဇိုလာမပါပဲလေဒီနေ့ဘက်မှာအမ်ဆင်မဆိုးဘူးလို့ပြောလို့ရတယ်လို့နီးပြရဲ့လူစားလဲဒါတွေလည်းတော်တော်လေးကောင်းတယ်ကွင်းလယ်ကဂျော်ဂျီညိုဗယ်ရာတီဒီကစားမတွေတော်တော်ကောင်းတယ်နောက်ကွင်းလယ်မှာဒါဘရယ်လာတော်တော်လေးအားနေနေတဲ့အချိန်မှာလူလဲလိုက်တဲ့မှန်ကန်မှုကလည်းတော်တော်လေးကောင်းလို့အီတလီအတွက်ဒစားဖြစ်ခဲ့တယ်ပြိုင်ပွဲရဲ့အကောင်းဆုံးဘောလုံးသမားဆုကိုတော့ဂိုးသမားဒူနာရူမာကရရှိခဲ့ပြီးတော့ဒါအကောင်းဆုံးဆုကိုဒူနာရူမာကရရှိတယ်ဂိုးသမားဆုလည်းသူပဲရရှိခဲ့ပြီးတော့ဒါချေပါကိုတွင်းတဲ့ဘူနူချီကတော့ဒါဘယ်လိုပြောမလဲဒီပွဲရဲ့အကောင်းဆုံးဆုကိုရရှိခဲ့တယ်ဆိုတော့ဒါယူရို2020ပြိုင်ပွဲကြီးအဆုံးသတ်သွားခဲ့ပြီဖြစ်တယ်ဆိုတော့အကောင်းဆုံးဘောလုံးသမားဆုကဒူနာရူမာ top goal scorer ဆုကိုတော့ခရစ်စတီယာနိုရိုနယ်ဒိုကဖန်တီးမှုတစ်ကြိမ်နဲ့ရရှိခဲ့ပြီးတော့ငါးဂိုးသွင်းပြီဖန်တီးမှုတစ်ကြိမ်နဲ့ရရှိခဲ့ပြီးတော့တစ်ဖက်မှာတော့ဒါဘယ်လိုပြောမလဲဒီအီတလီဟာ1968နောက်ပိုင်းပထမဆုံးကြိမ်ချန်ပီယံဖြစ်ပါတယ်ယူရိုပြိုင်ပွဲတမိုင်းတစ်လျှောက်မှာပြီးခဲ့တဲ့2016တုန်းကပြင်သစ်နဲ့အင်ရှင်ဖြစ်ရှုံးခဲ့တယ်2004တုန်းကလည်းပေါ်တူဂီနဲ့အင်ရှင်ဖြစ်ရှုံးခဲ့တဲ့နောက်အင်ရှင်အသင်းတွေထပ်ပြီးတော့ကန်ဆိုးသွားခဲ့တယ်ဆိုတော့ဒါ Sunday မှာကန်ခဲ့တဲ့နှစ်ပွဲမှာဘရာဇီးကလည်းအင်ရှင်ဖြစ်ရှုံးခဲ့ပြီးတော့အာဂျီနာပူဆွဲခဲ့သလိုအီတလီလည်းအင်ရှင်အင်္ဂလန်ကိုနိုင်ပြီးတော့ယူရို2020ပြိုင်ပွဲကြီးကိုဒါဘယ်လိုပြောမလဲထိုက်တဲ့တန်တန်ချန်ပီယံဖြစ်ခဲ့တာပါပေးတတ်တဲ့နေနဲ့ရောအဲ့ပွဲပေါ်ဘယ်လိုမြင်လဲစောက်ကိတ်ရဲ့အမြင်ဝါဒစောက်ကိတ်ဘာတွေမှားခဲ့လဲမန်ချီနီရဲ့အသင်းကရောဘလောက်ထိကောင်းခဲ့လဲအားလုံးကိုဘယ်လိုမြင်ကြလဲပေါ့ဒါအခုကျွန်တော်လန်ဒန်မြို့ကဝင်ဘလေးကွင်းကြီးမှာအီတလီချန်ပီယံဖြစ်သွားတဲ့အတွက်ကြောင့်ဝင်ဘလေးကွင်းရဲ့အနောက်မှာဒါအီတလီအလံနဲ့ဂုဏ်ပြုထားတာဖြစ်လို့ဒီအခုဆိုရင်တော်တော်လေးကိုကျွန်တော်ဒါ review တာလုပ်ရတာအနောက်မှာတော်တော်လေးဘယ်လိုပြောမလဲဒါမကြိုက်တဲ့ကောင်တွေတော်တော်များများလည်းရှိတယ်
ဘာဖြစ်ဖြစ်ပါကျွန်တော်တို့ UK မှာရှေ့ကိုချစ်ရှုအားပေးကြတဲ့ဘလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဆက်ပြီးလဲအားပေးကြပါလို့ပြောရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်အရေးတော်ပုံအောင်ရမည်